ဒီနေရာမှာတစ်ခုလောက်ပြောချင်တာကပိုင်ရှယ်ရင်း channel ကိုကြည့်နေကြတဲ့ပရိသတ်ရောက်တရာမှာ85ယောက်လောက်က subscribe လုပ်ဖို့မေ့နေကြတာကိုတွေ့ရပါတယ်ဒီထဲမှာတင်ပါနေတယ်ဆိုရင် subscribe လေးနှိပ်သွားရုံနဲ့ channel ကိုတစ်ဖက်တစ်လမ်းကနေပန့်ဖို့ရရောက်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျဗီဒီယိုဘက်ကိုတွားလိုက်အောင် Hi ပိုင်ရှယ်ရင်းနဲ့ကြိုဆိုပါတယ်အမအချမ်းသာဆုံးပုဂ္ဂိုလ်စီးရင်ဝင် Elon Musk မှာသူပိုင်ဆိုင်တဲ့ဇင်ကန်အိမ်ကြီးတွေ၈ခုတောင်ရှိပါတယ်ဒါပေမဲ့2020ခုနှစ်မှာတော့ Elon Musk ကသူ့ရဲ့ဒီဒေါ်လာတန်းချီတန်တဲ့အိမ်ကြီးတွေကိုတစ်ခုပြီးတစ်ခုပြီးနောက်တစ်ခုနောက်တစ်ခုနှုန်းနဲ့အကုန်လုံးကိုရောင်းပြလိုက်ပါတယ်အိမ်တွေအကုန်ရောင်းပြီးသိမ့်မကြခင်မှာပဲ Elon Musk တယောက်အထုပ်တွေခောက်ပြီး Texas မှာနေဖို့ပြောင်းသွားခဲ့ပါတော့တယ်ဒီ Texas ဒေသရဲ့ထူးခြားချက်ကတော့သူအရင်ကနေခဲ့တဲ့တခြားဒေသတွေလိုဝင်ငွေကုန်ပေးစရာလည်းမလိုပါဘူး Texas ဒေသတောင်ပိုင်းမှာလည်း SpaceX ဒုံးပျံဆောက်တဲ့ Boca Chica ကနေနိုင်ငံဘက်လောက်မောင်းယုံနယ်တွေရောက်နိုင်တဲ့နေစရာစိန်ခဲအိမ်ကောင်းကောင်းလေးတွေရှိပေမဲ့လည်းကမ္ဘာဒုတိယချမ်းသာဆုံးတစ်ထည် Elon Musk ကတော့သူထုတ်လို့ရေးဆိုင်မှာရှိတဲ့ဒေါ်လာ5000တန်အိတ်လေးမှာပဲနေဖို့ရွေးချယ်ခဲ့ပါတယ် Elon Musk နေတဲ့အိတ်လေးကဒီလိုတက်တာပုံလေးနဲ့လာတာဖြစ်ပြီးသူ့ကိုဖျက်ထုတ်လိုက်ရင်တော့စတူရန်ပေ400လောက်တော့ကျဲပါတယ်ဒီအိတ်ထဲမှာပါတာတွေကတော့ဒီဘိုကြောင်တစ်ခုရဲ့ရေချိုးခန်းရဲ့အိတ်ခန်းရဲ့နဲ့အဲ့ခန်းလေးတစ်ခုလည်းပါပါတယ်အိမ်ကတော့ Boss Bay လုပ်ငန်းကစောက်ပေးထားတာဖြစ်ပြီးအိမ်နေရာကိုလည်းအလွယ်ပြောင်းရွှေ့လို့ရပါတယ်Boss Bay ဆောက်ပေးထားတဲ့ဒီအိမ်လေးတွေကိုဒေါ်လာ 49,500 ဈေးနဲ့ဆောက်ဝယ်လို့ရမှာဖြစ်ပြီးအိမ်ကဘယ်လောက်ထိအောင်ပေါ်ပါတယ်လဲဆိုရင်သူတက်ဈေးနှဆရှိတဲ့ Tesla Model S လေးနဲ့တောင်အလွယ်ဆွဲတော့လို့လည်းရပါတယ် CEO Elon Musk အနေနဲ့ SpaceX site မှာပဲဒီအိမ်လေးနဲ့နေဖို့ဆုံးဖြတ်လိုက်တဲ့အတွက်လူသားတွေကိုအင်္ဂါဂျိုဘောပို့နိုင်မှုစူးစမ်းနေတယ်သူတို့ SpaceX ရဲ့ Human Jet ကြီးကိုလည်းအရင်ကထက်ပိုပြီးအနီးကပ်နဲ့အမြန်ဆုံးအကောင့်တွေပေါ်လာနိုင်မှာဖြစ်ပါတယ်နောက်ပြီး Elon Musk ကလည်းသူ့ company နဲ့ပတ်သက်လာရင်အလုပ်အရန်စူးစမ်းရတယ်ဆိုတဲ့အချက်ကလည်းနာမည်ရမ်းကြီးနေပါတယ်။ဥပမာအရင်ကလည်း Elon Musk အိမ်ပြန်မအိမ်ပဲအလုပ်ပေါ်အချိန်ပိုပေးနိုင်အောင် Tesla စက်ရုံမှာပဲအမြဲတမ်းအိတ်တက်တဲ့ကြီးရတော့တော်တော်နာမည်ကြီးခဲ့ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဗီဒီယိုလုပ်ထားပြီးတာရှိပါတယ်။ Description ထဲက link မှာချထားပေးပါတယ်ဗျ။ Tesla စက်ရုံမှာအိတ်တာတစ်ခုတည်းနဲ့မဟုတ်သေးပါဘူး။ Tesla ကို Elon Musk မရောက်ခင်ချိန်မှာသူနဲ့တူညီကိုပိုင် Internet Website လုပ်ခဲ့တဲ့ချိန်တော့ကလည်း YMCA မှာရေချိုးပြီးရုံးမှာပဲသူတို့အိတ်ခဲ့ကြတာပါ။ဒါကြောင့်ငကိုကလေးဟို Elon Musk မှာဒီလိုအလုံနဲ့အနီးကပ်နေတဲ့အခြေအားရှိနေရတာဖြစ်ပါတယ် Elon Musk အနေနဲ့သူစံနာရှိမယ်ဆိုရင်ပုံမှန်ရုံတက်ရုံစင်းချိန်တွေမှာပဲအလုံမှနေပြီးတော့ကျန်တဲ့ချိန်တွေမှာဆိုရင်အပြင်မှာဇင်ရှိရှိနဲ့နေလို့ရပေမဲ့ဒီလမ်းကိုသူမရွေးချယ်ခဲ့ပဲအလုံနဲ့အနီးကပ်ထိတွေ့နိုင်တဲ့လမ်းကိုပဲအတက်နိုင်ဆုံးသူရွေးချယ်ခဲ့ပါတယ်နောက်ပြီး SpaceX စက်ရုံရဲ့ပြန်လည်အသုံးပြုလို့ရတဲ့ဒုံးပျံထုတ်လုပ်မှုစီစဉ်ရေးအောင်မြင်နိုင်ဖို့အတွက် Elon Musk ကသူ့ရဲ့ဇင်ရှိတဲ့တတိယဘဝကိုလည်းဆွတ်လွတ်ပြီးအိမ်တွေကိုလည်းရောင်းပစ်ခဲ့တဲ့ပြီးမှသူအလုပ်ပုံမှာပဲအပြေဝအာယုံစိုက်ထားပါတော့တယ်အင်္ဂါဂျိုစီကိုထိုးပေါက်နိုင်မှုတခုတည်းနဲ့မဟုတ်သေးပါဘူးတစ်ဖက်မှာဘိုးရင်းကုမ္ပဏီနဲ့ပေါင်းပြီးတော့လဲရင်ကျောပိတ်ဆို့မှုပြဿနာကိုဖြေရှင်းမှုစူးစမ်းနေသလို Neuralink ဤပညာနဲ့လူသားတွေကိုပိုစမတ်ဖြစ်အောင်လုပ်ဖို့လဲစူးစမ်းနေပြီးနောက်တစ်ဖက်မှာလဲကမ္ဘာလျှပ်စစ်ကားလောကကိုဦးဆောင်တဲ့ Austin က Tesla ကိစ္စရုံကြီးကိုလဲတိစောက်ထားပါတယ်ချစ်တူပြတဲ့ Grants ကလဲ Elon Musk နဲ့တူ Texas မှာပါလိုက်နေမယ်လို့ပြောထားပါတယ်Elon Musk ကိုတခါတလေကြရင်လဲ SpaceX နားမှာရှိတဲ့ Boca Chica ရွာလေးမှာပဲနေနေတာကိုတွေ့ရတတ်ပါတယ် Boca Chica မှာလဲသူနေတဲ့အိမ်ကဒီအိမ်လေးပဲဖြစ်ပြီးဒါကလဲအဲ့ဒီနေရာမှာဆိုရင်အကောင်းဆုံးအိမ်ပဲလို့တော့ပြောလို့ရပါတယ်2020တုန်းကတော့ဒီအိမ်လေးရဲ့တန်ဖိုးကဒေါ်လာ 49,000 ရှိခဲ့ပေမဲ့အခု2021ကိုရောက်လာတဲ့အခါမှာတော့ Wall Street Journal ရဲ့ဖော်ပြချက်မှာအိမ်ရဲ့ဈေးကအရင်ကထက်3000တောင်တက်သွားခဲ့ပါတယ်လာမယ့်နှစ်အတွင်းမှာ SpaceX Company ကဒီ Boca Chica ရွာလေးမှာအလုပ်ကိုင်ပေါင်း1000နဲ့ရှိပြီးဖန်တီးဖို့ရှိနေတာမို့Elon Musk ကလည်းရွာလူတွေကိုဒီနေရာကနေပြောင်းပေးဖို့တိုက်တွန်းခဲ့ရပါတော့တယ်။ဒါပေမဲ့ Boca Chica မှာနေကြတဲ့လူတွေကမပြောင်းချင်ကြတာမို့ဒီနေရာလေးရဲ့အင်ဂျင်ဈေးတွေကလည်းအရင်ကထက်အဆမထန်ထိုးတက်လာရတာဖြစ်ပါတယ်။ Boca Chica ဆိုတာကရွာငယ်လေးတစ်ခုပဲဖြစ်ပြီးဒီနေရာမှာအင်ဂျင်40ပဲရှိတာဖြစ်ပြီးတော့အဲ့ဒီမှာစားတောက်ဆိုင်တွေလည်းမရှိတော့လို့ဈေးဆိုင်တွေလည်းမရှိတဲ့ပြင်ရေပိုက်စနစ်တောင်မရှိပါဘူး။ဒီမှာလာနေကြတဲ့လူတွေအများစုကပင်စင်စားတွေပြစ်ကြပြီးတချို့ကတော့စောင်းတွင်းမှာအေးအေးလုံလုံအနားလိုက်ယူကြတာပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီနေရာလေးကိုရောင်းပေးဖို့ SpaceX ကကန့်လန့်လာတဲ့အခါမှာအင်ဂျင်တချို့ကတော့ပတ်စံလေးယူပြီးအတားတကြီးရောင်းပေးခဲ့ကြပေမဲ့လည်းကျန်တဲ့အင်ဂျင်တွေကတော့ SpaceX ကသူတို့ကိုအိမ်ပေါ်ကနေဆင်းပေးဖို့အတင်းတိုက်တွန်းနိုင်ရည်နေတယ်ဆိုပြီးဖွင့်ပြောလာကြပါတယ်။ဒီ South Texas နေရာလေးကို SpaceX ကဘာလို့အရန်လိုချင်နေရတာလဲဆိုရင်တော့ဒီနေရာလေးကကမ္ဘာ့ Equator နဲ့လည်းနီးတာမို့အာကာသတွေကိုဒုံးပျံလွှတ်တင်တဲ့အခါမှာကမ္ဘာလေပတ်မှုအားနဲ့ဒုံးပျံတက်ဖို့အချိန်ကောင်းကောင်းရနိုင်တာမို့လို့ဒီနေရာလေးက SpaceX အတွက်အဖိုးတန်တဲ့နေရာတစ်ခုလို့ဖြစ်နေရတာပါ။နောက်ပြီး SpaceX ကဒီ Boca Chica နေရာလေးကိုအပန်းပြေစခန်းတစ်ခုအနေနဲ့ဖွင့်ဖို့ထိတောင်စီစဉ်ထားတာပါ။၂၀၂၀
2020 တုန်းကဆိုရင်အပန်းပြေစကမ်းမန်နေဂျာအလောက်ရှောက်ဝတ်ထွက်တော့ SpaceX ကတင်ထားပါသေးတယ်ဒီနေရာလေးကိုသူတို့ဖွဲ့ထားတဲ့စုပေါင်းနေကြမယ် Starbase လို့ခေါ်တဲ့မြို့လေးတစ်ခုအနေနဲ့တော့တည်ထောင်ဖို့အတွက် Elon Musk ကရွေးထားတာပါမျိုးလေးတည်ထောင်မှုလိုအပ်တဲ့အင်ဂျင်တွေအတွက်ကိုလည်း Hotspur ရဲ့ AI တရားကြီးကအစင်းနဲ့ရှိနေပြီးသားပဲမို့တိတ်လည်းမခက်ခဲတော့ပါဘူးဒီလိုလွယ်နေလို့ရတဲ့ဒေါ်လာ 5,000 နဲ့အင်လေးတွေရှိနေပြီးသားပဲမို့အနာဂတ်မှာလည်း Elon Musk အနေနဲ့ခန္ဓာကြီးကျယ်တဲ့အင်တော်ကြီးတွေမှာနေတော့မှာမဟုတ်ပါဘူးဒီအကြောင်းကိုလည်း Elon Musk ကိုယ်တိုင်ကသူ့ရဲ့ကိုယ်ပိုင်အိမ်မရှိတော့ကြောင်း Twitter မှာတင်ထားခဲ့ပါတယ်ကမ္ဘာကြိုကြီးတဲ့အင်္ဂါကြိုကြီးစီကိုပဲအာရုံရောက်နေတဲ့ Elon Musk တယောက်အခုလိုနေတာလည်းမဆန်းဘူးလို့တော့ပြောလို့ရပါတယ်နောက်ပြီး Elon Musk ကအလုပ်ကိုလည်းအရန်စူးစမ်းပါတယ် Elon Musk ကသူရဲ့အချိန်ကိုကောင်းကောင်းအသုံးချနိုင်မှုအတွက်တနေ့တာတူလုံရမယ့်စီစဉ်တွေကိုနေ့တိုင်းအချိန်9မိနစ်ပေးပြီးတင်ချာအစီအစဉ်ချတတ်ပါတယ်။အခုလိုစနစ်တကျ Twitter နေတက်တဲ့ billionaire က Elon Musk တယောက်တည်းမဟုတ်ပါဘူး။ Facebook founder ဖြစ်တဲ့ Zuckerberg ကလည်းပုံစံတူရိုးရှင်းတဲ့ဒေါ်လာ300 400နဲ့အင်ဂျီလိုပဲနေ့တိုင်းဝတ်တက်ပါတယ်။ဒီဒေါ်လာ300 400ဆိုတာကျွန်တော်တို့အနေနဲ့ကြည့်လိုက်ရင်အိမ်မက်တော့မမက်နိုင်တဲ့အနေအထားမှာရှိနေတယ်ဆိုပေမဲ့သူတို့လို billionaire ကြီးတွေအနေနဲ့ဆိုရင်တော့ဒီလိုဝတ်စားတာကတော်တော်ကိုစီစဉ်နေကြတယ်လို့ပြောလို့ရပါတယ်။နောက်ပြီးကမ္ဘာချမ်းသာဆုံးစီးရင်ဝင်အအောင်မြင်ဆုံးယင်းနေမြောင်းတဲ့သူတို့ဖြစ်တဲ့ Warren Buffett ဆိုရင်လည်း McDonald's မှာပဲမနက်စစားပြီး 1958 တောင်ကတူဝဲထားခဲ့တဲ့ Omaha ကဒေါ်လာ 3,500 နဲ့အိမ်လေးမှာပဲအခုတစ်ထပ်တူနေနေပါလေတဲ့။ဒါကြောင့် video ကိုအခုထိစိတ်ဝင်စားနဲ့ချိန်နေပေးကြတဲ့အတွက်အပိုလက်ဆောင်တွေနဲ့ကျွန်တော်ပြောပြချင်တာကတော့သူတို့တွေလိုကမ္ဘာနဲ့နမိတ်ချင်းနေကြတဲ့ထိတ်တန့်တထေးကြီးတွေတောင်ဒီလိုပကာသနာမပါဘဲနဲ့တောင်နေနိုင်ကြတာပဲဗျ။ဒါကြောင့်မို့ကျွန်တော်တို့လိုဘာမှမဟုတ်တဲ့သူတွေလည်းအရေးမကြီးတဲ့အရာတွေပေါ်မှာအယုံတိတ်မထားပဲအရေးပါတဲ့လုံးစရာလေးတွေပေါ်မှာပဲအယုံဆိုင်ပြီးတော့တနေ့မှာမှန်မှန်ကန်ကန်နဲ့အောင်မြင်တဲ့လူတွေဖြစ်လာကြပါစေလို့ဆုတောင်းပေးရင်းနဲ့ပဲကျွန်တော်ရဲ့ဗီဒီယိုကိုဒီမှာပဲဆုံးတက်ပြရစေခင်ဗျာဒီနေရာမှာကြားဖြတ်ချင်ညာစရာလေးတစ်ခုရှိတာကအခုချိန်ကစပြီးတော့အချိန်မှန်မှန်လေးနဲ့ပြစ်သွားအောင်တနေ့ကနေညနေ4:00တိုင်းမှာပိုင်ရှီရဲ့ YouTube Channel ပေါ်မှာဗီဒီယိုတစ်တွေကိုတစ်ပတ်တစ်ပုတ်နှောင်းနဲ့ကျွန်တော်ပုံမှန်တင်ပေးသွားပါမယ်ဗျာတစ်ပတ်တစ်ပုတ်ဆိုတဲ့ပမာဏကအရင်သေးတယ်ဆိုပေမဲ့ဗီဒီယိုတစ်ပုတ်ဖြစ်လာဖို့လှုပ်ဆောင်ရတဲ့အစီအစဉ်ပြင်ကြတယ် research လုပ်တာပါလာပြန်လာ script ရေးတာအတန်တွင်းတာနောက်ဆုံး editing ထိုင်တာတွေအထိအစဆုံးကျွန်တော်တယောက်လည်းလုပ်ရတာဖြစ်တာမို့အရေးအတွက်များများထုတ်မပေးနိုင်တော့နားလည်ပေးပါခင်ဗျာဒါမှမဟုတ်မပူပါနဲ့အစဉ်ပြေတော့ဒီကြားရက်တွေမှာလည်းကျွန်တော်တက်နိုင်တော့ပို့တင်ပေးပါမယ်အဓိကကတော့တနင်္ဂနွေနေ့ညနေ 4:00 တိုင်းမှာအမြင်မပြတ်ပုံမှန်တင်ပေးတော့ပါမယ်ဆိုတာကိုကြေညာချင်တာပါဗါတဲ့လဲပရိတ်တနင်္ဂနွေနေ့တိုင်းမှာမင်းနဲ့တူရှိနေမယ်ဟုတ်ပြီလားအိုးဗီဒီယိုတင်တာကိုစောင့်မျှော်ပေးနေတဲ့တူတွေရှိမရှိမတိကျပါဘယ်။တင်ရမယ့်ချိန်ကိုဒီလိုပုံတွေလေးတက်မှတ်ထားတော့အိုစင်ပြေတော့တာပေါ့ဗျာ။ဒါကြောင့်ဘော်ဒါတို့ကြည့်ချင်တဲ့ check တဲ့ဗီဒီယိုအကြောင်းအရာကို comment မှာလာပြောလိုက်ပါ။အားမနာပါနဲ့ So just do it. Make your dreams come true. ကျွန်တော်လည်း check တာကိုပဲလုပ်မှာပါ။အဲနောက်တော့ပါ။နောက်လည်း Tesla Elon Musk နဲ့ပတ်သက်တဲ့အကြောင်းတွေကိုထပ်ပြီးပြောပြပေးအောင်ပါမို့။ Pine Sharing ကို subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်။ပိုင်ရှဲရင်းကို subscribe လုပ်ပေးကြရဲစုကိုဆန်းနဲ့စောတော်ခဲတို့ကိုလည်းကျေးဇူးတင်ပါတယ်လို့ဒီကနေ့ပြောပြရစီဗျ။နောက်လည်းအတိအမှတ်ပြုတဲ့အနေနဲ့တခြား subscriber တွေရဲ့ channel တွေကိုဒီလို mention ပေးပါမယ်။ဟုတ်ကဲ့နောက်တော့ပေါ့မှာထပ်တွေ့ကြရအောင်နော်။တတ်တာ